အားလုံးပဲမင်္ဂလာပါအငင်းမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G1 သင်ယူအခန်း1ရဲ့ lesson 9ပဲဖြစ်ပါတယ်ဆရာတို့ဒီ lesson 9ဒီအခန်း1ရဲ့နောက်ဆုံး lesson ပဲဖြစ်ပါတယ်ဆရာအခန်း1ကိုဆက်လက်သင်ကြားပေးသွားပါမယ်ဒါဆိုရင်ဆရာတို့နံပါတ်1လေးကိုလေ့လာလိုက်ရအောင်နံပါတ်1မှာတစ်ကြီးသောဂိမ်းကိုရေးပါဆရာတို့တစ်ကြီးသောဂိမ်းဂိမ်းတစ်ခုဒီတခြားဂိမ်းတစ်ခုထက်ဘယ်လောက်ကြီးလဲတစ်ကြီးတယ်အဲ့လိုတစ်ကြီးသောဂိမ်းကိုရေးခိုင်းတာပဲဖြစ်ပါတယ်။ဒါဆိုရင်ဆရာတို့ကနှစ်ထက်တစ်ကြီးသောဂိမ်းကိုပြောပါဆိုရင်ဆရာတို့က3ပါ။3ထက်တစ်ကြီးသောဂိမ်းဆိုရင်4ပါ။4ထက်တစ်ကြီးသောဂိမ်းဆိုရင်5ပါ။5ထက်တစ်ကြီးသောဂိမ်းဆိုရင်6ပါ။ဒါကိုဆရာတို့ကနားလည်ရပါမယ်။နမကကြီး။5ထက်တစ်ကြီးသောဂိမ်းဆိုရင်ဆရာတို့က5ထက်တစ်ကြီးသောဂိမ်းဒီ6ပဲဖြစ်ပါတယ်။နမကခွေ10ထက်တစ်ကြီးသောဂိမ်းသည်9ပဲဖြစ်ပါလေ။နမကငယ်4ထက်တစ်ကြီးသောဂိမ်းသည်9ပဲဖြစ်ပါလေ။နမကကြီး9ထက်တစ်ကြီးသောဂိမ်းသည်10ပဲဖြစ်ပါလေ။နမက6ထက်တစ်ကြီးသောဂိမ်းသည်9ပဲဖြစ်ပါလေ။နမစာလုံး3ထက်တစ်ကြီးသောဂိမ်းသည်4ပဲဖြစ်ပါလေ။ဂိမ်းတစ်ခုထက်တစ်ကြီးသောဂိမ်းကိုလိုချင်ဆရာတို့ကတစ်ပေါင်းပေးရတာပဲ။ဖြစ်ပါတယ်။တနည်းအားဖြင့်အလွဲမှတ်သားမယ်ဆိုရင်ဆရာတို့ကအစင်လိုက်ရေတွက်သွားရုံပါပဲ။၃ထက်တစ်ကြီးသောဂိမ်း၃ပြီးရင်၄လပါတယ်။၄ထက်တစ်ကြီးသောဂိမ်း၄ပြီးရင်ဆရာတို့၅လပါတယ်။ဒါလေးကိုဆရာတို့ကလေးတွေကိုတိချာကြနာစွာရှင်းပြရင်နားလည်သွားပါလိမ့်မယ်။ဆရာတို့နံပါတ်၁၂လေးကိုဆက်လက်လေ့လာလိုက်ရအောင်ပါ။နံပါတ်၁၂ဒီဆရာတို့ကနံပါတ်၁၁နဲ့စန့်ကျင်ဘက်ပါ။နံပါတ်၁၁မှာတော့ကတစ်ကြီးသောဂိမ်းကိုရေးခိုင်းတာပါဒီမှာနံပါတ်၁၂မှာတင့်ငယ်သောဂိမ်းကိုရေးပါဂိမ်းတစ်ခုထက်တင့်ငယ်သောဂိမ်း၄ထက်တင့်ငယ်သောဂိမ်းကိုရေးပါဆိုရင်ဆရာတော်ရှေ့ကိုပြန်ရည်တွေ့ရမှာပဲဖြစ်ပါလေ၄ရဲ့ရှေ့မှာရှိသောဂိမ်းဒီ၃ပါတနည်းအားဖြင့်ပြောမယ်ဆိုရင်ဆရာတော်က၄ထဲကနေတစ်ကိုနှုတ်ပြလိုက်တာပါအဲဆိုရင်ဆရာတော်နံပါတ်ကကြီး၃ထက်တင့်ငယ်သောဂိမ်းဒီ၂ပါနံပါတ်ခါကွေ၅ထက်တင့်ငယ်သောဂိမ်းဒီ၄ပါနံပါတ်ကငယ်ခွန်ထက်တင့်ငယ်သောဂိမ်းသည်6ပါ။နမကကြီး9ထက်တင့်ငယ်သောဂိမ်းသည်10ပါ။နမက2ထက်တင့်ငယ်သောဂိမ်းသည်10ပဲဖြစ်ပါလေ။နမစာလုံး6ထက်တင့်ငယ်သောဂိမ်းသည်9ပဲဖြစ်ပါလေ။အားလုံးယနေ့သင်ကြားခဲ့တဲ့ပု္ပ္ပစာနံပါတ်17နဲ့နံပါတ်12ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေကြပါစေဗျာ။